ကျန်းကြောင်ငငယ်တော့ဆိုလို့ရှိရင်တော့ပို့ရင်ခုံတယ်မနေ့ဖြစ်အချိုနေဆိုဒီနေ့ညရဲ့အိတ်လို့မရဘူးအဲ့လိုဖြစ်တာပေါ့အခုအသက်လည်းကြီးလာတော့တိတ်ပြီးတော့ဟိုတကြံဖီနေအရင်ဟိုမရှိဘူးဒါပေမဲ့တကြံရောက်ပြီဆိုလို့ရှိရင်တော့စိတ်ကအလိုလိုပြောတာရှင်ဟုတ်ဒီနေ့တကြံခရိုင်းနေတယ်ဆိုလို့ရှိရင်တော့ပရိသတ်နဲ့အတူတူအဲ့လိုတချင်းဆိုပြီးဖြတ်တန်းပြစ်တယ်ဒီနေ့ကတော့မိသားစုနဲ့အတူတူဟဲဟိုးမှာပဲတော်ပြီးအနားယူဖြစ်မှာပါရှင်ဟုတ်ဟုတ်ဟိုအခုကကျွန်တော်တို့ဗကန်အနေနဲ့အခုမှပြန်ရောက်တယ်ပြီးတော့ဟိုတိတ်ပြီးမိသားစုနဲ့လည်းတူတူမဆုံပြစ်တာကြားပြီးဆိုတော့မိသားစုနဲ့အတူတူတော်ပြီးအနားယူဖြစ်မှာပါဘကန်ရဲ့ဇလိုင်းကြောင့်အမှတ်တရပါပဲညီမကိုရိုင်းလည်းဒီနယ်ဘက်မှာပေါ့ဘကန်မှာ3နာကွယ်လေးလာတော့တွားရရတာဆိုအမှတ်တရရအများကြီးပဲဘကန်ဆိုလို့ရှိရင်ဟိုအခုထိလွမ်းသလိုလိုဖြစ်နေတာပေါ့နော်အကြိုက်နေခဲ့ရတာဆိုတော့နေပြိုက်ခဲ့ရဆိုအမှတ်တရရလည်းအများကြီးပါပဲရှင်ဟုတ်ကြောင်မြင့်တဲ့အချိန်ဆိုလို့ရှိရင်ဘကန်မှာဟိုဘကန်ဖျားဆောင်တော့ခုဖြစ်တယ်ပြီးတော့အိနာနေရဲ့မျိုးတွေပခုတ်ခုဖြစ်ဖြစ်မြင်းချိန်ပြလို့တွားလဲဖြစ်တယ်ဒီအိနာပတ်ဝန်းကျင်အကုန်လုံးတွားလဲဖြစ်တယ်အဓိကတော့ဖျားတွားဖြစ်တယ်ဖျားမှာအဲ့လိုဟိုပရိစိတ်ဖြစ်တယ်ပို့ပြီးတော့အဲ့မှာဖျားတွားရတာပို့ရအေဂျင့်နဲ့ရှင်ဟုတ်အခုလောဆောအသားအရင်ညူသွားရပေါ့နော်ဟိုမှာကျတော့အရင်လည်းနေပူတယ်ပြီးတော့ညီမတို့ရိုက်တဲ့နေရာကြီးကျတော့အရေးမရှိတဲ့နေရာကြီးများတယ်ဆိုတော့အရင်ဟိုအသားကြီးရောပျက်စီးသွားတယ်ပေါ့အဲ့တော့မျက်နှာကိုရောမတ်စ်တွေသုံးပြတယ်ဒီအသားကြီးဘိုင်းကျတော့လိုရှင်းလည်းမနိုင်တော့အရင်ဆိုတော့နေကုန်ရိုက်ရတာဆိုတော့အရင်ပျက်စီးရရှင်ဟုတ်ထင်းထင်းတာကြတော့အခုအသားကြီးကို scrub ပြန်လုပ်တယ်မျက်နှာဆိုလို့ရှိရင်လည်းပြန်ပေါင်းတင်ရတယ်ပေါ့နော်အခု loss ဒီကြံတွင်းမှာကြတော့လေဟိုညီမအပြင်မသွားပြဘူးဆိုတော့အသားကြီးပဲပြန်ပြီးတော့ထင်းထင်းပြန်ပါပါရှင်ဟုတ်ကြံပြလို့ရှိရင်တော့ညီမရုပ်ရှင်ကကန်လက်ထားရှိရယ်ပြီးတော့အဲ့ဒါကြီးဆက်ရိုက်ဖြစ်မယ်ပြီးတော့ကြညာလေးရိုက်ဖြစ်ပါမယ်ရှင်ဟုတ်ပိတ်တက်ကြီးဒီမြန်မာနှစ်သက်ကိုတကြံမှာပြည့်ပြည့်ရွှင်ရွှင်နဲ့ဖြစ်တဲ့နိုင်ကြပါစေလို့မိရဆုတောင်းပေးပါရှင်ဟုတ်